အရှေ့နိုဝင်ဘာလ22ရက်နေ့ဒီကနေ့ည7:00နာရီချိန်မှာကျန်းမာရေးအားဆောင်ညီဌာနကထုတ်ပြန်လိုက်တဲ့ COVID-19 ဒီပြည်လူနာဆိုင်ရာအသစ်တွေနဲ့ COVID-19 နဲ့ပတ်သက်လို့ရရှိထားတဲ့တဲ့တွင်တွေကိုစုစည်းပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ည7:00နာရီချိန်မှာဆိုရင်တော့ကျန်းမာရေးအားဆောင်ညီဌာနရဲ့ထုတ်ပြန်ချက်တွေအရအတီပြည်လူနာအသစ်စုစုပေါင်းကတော့1145ယောက်တွဲရှိခဲ့တယ်လို့ထုတ်ပြန်ကြေညာထားခဲ့ပါတယ်။အဲဒီထဲမှာတေဆုံးသွားတဲ့လူနာစုစုပေါင်းကတော့28ယောက်ရှိပြီးတော့စေရုံကဆင်းသွားတဲ့လူနာစုစုပေါင်းကတော့ တထောင်နဲ့302ရောက်ရှိနေတာဖြစ်ပါတယ်ဒီအတီပျူလနာ1145ရောက်ဟာဆိုရင်တော့ဓာခွဲနမူနာစုစုပေါင်း19250ကိုစစ်ဆေးခဲ့တဲ့နေရာမှာတွေ့ရှိခဲ့တာဖြစ်ပါတယ်နောက်ထပ်ဆက်လက်ပြီးတော့လေမြန်မာနိုင်ငံရဲ့ COVID-19 ကူးစက်မှုကာလ9လကြာအတွင်းမှာတွေ့ရှိထားတဲ့အတီပျူလနာစုစုပေါင်းကိုပြောပြပေးရှင်ပါတယ်ဒီ9လကြာကာလအတွင်းမှာဆိုရင်တော့အတီပျူလနာစုစုပေါင်း6568ရောက်ရှိလာခဲ့ပြီဖြစ်ပါတယ် အဲ့တခါတည်ဆောင်းထားတဲ့လူနာစုစုပေါင်းကတော့1500နဲ့10လောက်ရှိလာခဲ့ပြီးတော့စေရုံမှာကုသနေရတဲ့လူနာကတော့14529ယောက်ကျန်ရှိနေတဲ့အခြေအနေပါ جوابो ပြန်လဲပြောက်ကင်းတက်တာတော်ရဲသူကတော့4963ယောက်ရှိလာခဲ့ပြီးဖြစ်ပါတယ်နောက်ဆက်ပြီးတော့ပြောပြပေးချင်တာကတော့မြန်မာနိုင်ငံမှာ Covid-19 တီပြုလူနာအများဆုံးတွေ့ထားရတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေကိုပြောပြပေးချင်ပါတယ်မြန်မာနိုင်ငံမှာဆိုရင်တော့ဒါ Covid-19 တီပြုလူနာအများဆုံးတွေ့ထားရတဲ့တိုင်းဒေသကြီးကတော့ရန်ကုန်တိုင်းဒေသကြီးပါရန်ကုန်တိုင်းတွင်းမှာဆိုရင်တီပြုလူနာစုစုပေါင်း4900ကျော်ထိရှိလာခဲ့ပါပြီ ရူရ um ီအမ Sch ျားဆုံးကတော့ဘန်ကိုးတိုင်းဒေသကြီးဖြစ်ပြတော့ဘန်ကိုးတိုင်းမှာဆိုရင်အတီးပြူနာ3284ရောက်တက်တဲ့အများဆုံးကတော့ရခိုင်ပြည်နယ်ပါရခိုင်ပြည်နယ်မှာဆိုရင်အတီးပြူနာ3158ရောက်မန္တလေးတိုင်းမှာဆိုရင်အတီးပြူနာ2890ရှိနေတဲ့အခြေအနေဖြစ်ပါတယ် နောက်ဆက်ပြီးတော့ပြောပြပေးချင်တာကတော့တေဆုံသွားတဲ့ဂျိုင်းတို့အချိုးအစားကိုပြောပြပေးချင်ပါသေးတယ်မြန်မာနိုင်ငံမှာဆိုရင်အတိပြူဒနာစုစုပေါင်း6568ရောက်ရှိလာခဲ့ပါပြီအဲ့ဒီထဲကတေဆုံသွားတဲ့လူနာစုစုပေါင်းကတော့158ရောက်ရှိတဲ့အတွက်ယာကန်တို့အနေနဲ့ဆိုရင်တော့1.33ယာကန်တို့ကတေဆုံသွားတဲ့လူနာတွေဖြစ်ပါတယ် နေ <mile> ာက်ထပ်ဆက်ပြီးတော့ပြောပြပေးချင်တာကတော့ Covid-19 နဲ့ပတ်သက်လို့ရရှိထားတဲ့သတင်းတွေကိုပြောပြပေးချင်ပါသေးတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းမှာအတူပြလူနာတစ်ထောင်နဲ့အထက်ရှိတဲ့မြို့နယ်ပေါင်း20အထိရှိလာခဲ့ပြီဆိုတဲ့သတင်းကိုပြောပြပေးချင်ပါမယ်။ဒါကတော့ရန်ကုန်တိုင်းဒေသကြီးပါဆိုရင် Covid-19 ကူးစက်ပြန့်မမှုအများဆုံးတိုင်းဒေသကြီးဖြစ်တဲ့လို့မျိုးဒါသိဆုံးမှုအများဆုံးရှိနေတဲ့တိုင်းဒေသကြီးဖြစ်ပါတယ်။အဲ့ဒီထက်မှဆိုလို့ရှိရင်တော့ဒါရန်ကုန်တိုင်းမှာဆိုရင်အတူပြလူနာတစ်ထောင်နဲ့အထက်ရှိတဲ့မြို့နယ်ကတော့စုစုပေါင်းမြို့နယ်ပေါင်း20အထိရှိလာခဲ့ပါပြီ။ အတိပုလုနာ3000နဲ့အထက်ရှိနေတဲ့မြွနယ်ကတော့3မြွနယ်ရှိပြီးတော့အဲဒီမြွနယ်တွေကတော့ဒါမြောက်ကလပမြွနယ်ကတော့အများဆုံးဖြစ်ပါတယ်မြောက်ကလပမြွနယ်မှာဆိုရင်အတိပုလုနာ3500နဲ့အထက်ရှိနေတာဖြစ်ပါတယ်ဒုတိယအများဆုံးကတော့မင်္ဂလာဒုံမြွနယ်ပါမင်္ဂလာဒုံမြွနယ်မှာဆိုရင်အတိပုလုနာ3300နဲ့အထက်ရှိပြီးတော့တတိယအများဆုံးကတော့လိုင်သာယာမြွနယ်ဖြစ်ပါတယ်လိုင်သာယာမြွနယ်မှာဆိုရင်အတိပုလုနာ3000နဲ့အထက်ရှိနေတာဖြစ်ပါတယ် အတိပြူလုနာ2000နဲ့အထက်ရှိတဲ့မြို့နယ်ကတော့3မြို့နယ်ရှိပြီးတော့အဲဒီမြို့နယ်တွေကတော့တင်ငန်းကျုံမြို့နယ်နောက်ပြီးတော့အင်းစိန်မြို့နယ်နဲ့မရမ်းကုန်းမြို့နယ်တွေဖြစ်ပါတယ်အတိပြူလုနာ1000နဲ့အထက်ရှိတဲ့မြို့နယ်တွေကတော့လှိုင်၊ရွှေပြည်သာ၊တန်လျေ၊တာမွေ၊တောင်ကလား၊ချင်းမင်နိုင်၊ကမာရွတ် တောင်ငုံတာဂေတာမင်္ဂလာတောင်ညုံစမ်းကြောင်ဒလမြောက်ဒဂုံနဲ့ပဟန်းမြို့နယ်တွေကတော့အတည်ပြူလနာတထောင်တဲ့အထက်ရှိနေတဲ့မြို့နယ်တွေဖြစ်ပါတယ်။노ယမလာ၁၇ရင်းကကြာမိုင်နယ်အားဆောင်ညိဌနာကထုတ်ပြန်လိုက်တဲ့အတည်ပြူလနာစည်ရင်အသေးစိတ်မှာဆိုလို့ရှိရင်တော့စည်ရင်မြို့နယ်ကအတည်ပြူလနာ86ယောက်ထိပါဝင်နေတာဖြစ်ပါတယ်။ရန်ကုန်တိုင်းမှာဆိုလို့ရှိရင်ပေါ့နော်ဒီ노ယမလာ၁၇ရင်းနေမှာဆိုရင်ပေါ့နော်ရန်ကုန်တိုင်းမှာဆိုရင်တော့အတည်ပြူလနာအများဆုံးတွေ့ထားရပြီးတော့968ယောက်ရှိနေတာဖြစ်ပါတယ်။ နောက်ထပ်သတင်းတစ်ပုဒ်ကတော့ကြောက်ဖြူကမဲယုံဆောင်နေသူဝန်မ်းတအုမှာကိုဗစ်ပိုးတွေ့ရှိရဆွေသတင်းကိုပြောပြပေးခြင်းပါတယ်။ဒါကတော့ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကမဲယုံတယုံမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆီယမတအုမှာဆိုလို့ရှိရင်တော့ကိုဗစ်19ရောဂါပိုးအတည်ပြုတွေ့ရှိခဲ့ပါတယ်။ဒီမဲယုံတာဝန်ကျတဲ့ဆီယမဟာဆိုလို့ရှိရင်တော့အနံ့ပြောက်တဲ့လက္ခဏာကိုခံစားရရတဲ့အတွက် ဒီနိုဝင်မလ10ရက်နေ့မှာဆိုလို့ရှိရင်တော့ဆေးရုံကိုတွားရောက်ကုသခဲ့ရတဲ့သူတို့ကိုနိုဝင်မလ17ရက်နေ့မှာတခွဲနမူနာယူဆစ်ဆေးလိုက်တဲ့အခါမှာတော့သူကကိုဗစ်19ရောဂါကိုကုသခံထားရတာကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်။ဒီမဲယုံတာဝန်ကြဝန်တန်းနဲ့ဆက်ဆက်ထိတွေ့ခဲ့တဲ့မဲယုံဝန်တန်းနောက်ပေါ်ဒီဝန်တန်းတွေရဲ့မိသားစုအပောင်ဝဲစုစုပေါင်းအယောက်30ကိုလည်းအခုလက်ရှိအခြေအနေမှာဆိုတော့ကွာရန်တင်းပြုလုပ်ထားပြီးလို့သိရှိရပါတယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာဆိုရင်တော့အတူပြုလူနာစုစုပေါင်း350ကျော်ရှိပြီးတော့အဲ့ဒီအထဲကသေဆုံးသွားတဲ့သူကတော့၂ယောက်ရှိနေတာဖြစ်ပါတယ်။ နေ er like so death, think, ာက sure yes. so ်ထပ်သတင်းတစ်ပုဒ်ကတော့မြောင်းမြရေစခန်းကအချုပ်သားတအုမှာကိုဗစ်19ရောဂါပိုးတွေ့ရှိခဲ့ရဆိုတဲ့သတင်းကိုထပ်ပြီးတော့ပြောပြပေးပါမယ်။အေရီတိုင်းဒေသကြီးမြောင်းမြမြို့နယ်မှာဆိုရင်တော့ဒါမြောင်းမြမြို့နယ်ရဲ့မြို့မရေစခန်းပေါ့နော်။အဲ့ဒီရေစခန်းမှာထုတ်နှောင်ထားတဲ့အချုပ်သားတအုမှာတော့ကိုဗစ်19ရောဂါပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီလိုရေစခန်းကအချုပ်ခန်းမှာပိုးတွေ့လူနာကိုတွေ့ရှိခဲ့တာဖြစ်တဲ့အတွက်ဒီအချုပ်ခန်းက ဒီရှိတဲ့လူတွေဒီလူတွေကိုလည်း COVID-19 yoga book ရှင်းမရှိဒါဆောင်ကြည့်သွားဖို့ session ရှိရဲဆိုတော့တရားပိုင်းနောက်ပြီးတော့သူနဲ့ထိတွေ့ခဲ့တဲ့လူတွေကိုလည်း COVID-19 yoga book ရှင်းမရှိဆက်လက်ပြီးတော့ဆစ်ဆေးသွားမယ်ဆိုတော့သက်ဆိုင်ရာကျန်းမာရေးတာဝန်ရှိသူကကြေညာထားပါတယ် အခုလောလောဆယ်မှာဆိုရင်တော့ဒီအချုပ်ခန်းထဲမှာပိုးတွေ့ခဲ့တဲ့ပိုးတွေ့လူနာကိုတော့တီးသန့်အဆောင်မှာထားပြီးတော့ဒါဆေးရုံမှာကုသမှုတွေပြုလုပ်ပေးမှာဖြစ်တယ်ဆိုတော့လည်းသိရပါပါရှင်။ဒီ ARV တိုင်းဌာနကြီးတွင်းမှာဆိုရင်တော့မူဝီမြို့နယ်ကရေစကန်တခုကအချုပ်ခန်းထဲမှာလည်းဒါ COVID-19 အဒီပြုလှနာတအုပ်ကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ ARV တိုင်းတွင်းမှာဆိုလို့ရှင်တော့ဒါ COVID-19 ရောဂါပိုးရှိမှုရှိကိုဒါအကျဉ်းသားတွေအချုပ်သားတွေကိုစစ်ဆေးပေးနိုင်မှုအတွက် Test Kit အခုရေ2000ကြော်ကိုလည်းဒါအခုလအစာပိုင်းကစားလို့စစ်စင်ထားတာဖြစ်ပါရှင်။ နောက nah ်ထပ်ဆက်လိုက်ပြတော့ပြောပြပေးခြင်းဒါကတော့အာဆီယံဒေသရင်းနိုင်ငံတွေရဲ့ COVID-19 ကူးစက်ပြောင်းမသွားမှုအခြေအနေတွေကိုပြောပြပေးပါမှာရယ်။အာဆီယံနိုင်ငံတွေမှာဆိုရင်တော့ COVID-19 ဒီပြည်လူနာအများဆုံးတွေ့ထားတဲ့နိုင်ငံကတော့အင်ဒိုနီးရှားနိုင်ငံဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာဆိုရင်ဒီပြည်လူနာစုစုပေါင်း၄သိန်း၅တောင်းကျော်အထိရှိလာခဲ့ပါပြီ။ဒီကနေ့မှာအသစ်ထပ်တိုးလာတဲ့အတည်ပြုနာကတော့၄ ,100 ကျော်ရှိပါတယ်။သေဆုံးသူစုစုပေါင်းကတော့၁,၄၉၃၁ရောက်ရှိပြီးတော့သေဆုံးသူအသစ်ကတော့၆၈ရောက်ထပ်ပြီးတော့တိုးလာပါတယ်။ ဒုတိယအနေဆုံးကတော့ဖိလစ်ပိုင်နိုင်ငံမှာဖိလစ်ပိုင်နိုင်ငံမှာဆိုရင်အတေပြူလုနာ၄သိန်းကျော်ရှိပြီးတော့ဒီကနေ့မှာဆိုရင်တော့လုနာအစ်သက်ကတော့၁400နဲ့9ရောက်ထပ်ပြီးတော့ဒေါ်လာပါတယ်။ပေးစုံသူစုစုပေါင်းကတော့8920ရောက်ရှိပြီးတော့ပေးစုံသူအစ်သက်ကတော့710ရောက်ထပ်ပြီးတော့ဒေါ်လာပါတယ်။တတိယနိုင်ငံကတော့မြန်မာနိုင်ငံဖြစ်ပြီးတော့မြန်မာနိုင်ငံမှာဆိုရင်အတေပြူလုနာစုစုပေါင်း6500ကျော်ရှိနေပါပြီ။ အဲ့ဒါမှဒီနေ့မှာအတီးပြုတ်လူနာထပ်ပြီးတော့တိုးလာတဲ့အခြေ rowData ကတော့1145ရောက်ရှိပါတယ်။သေဆုံးသူစုစုပေါင်းကတော့1050ရောက်ရှိပြီးတော့ဒီကနေ့မှဆိုရင်တော့သေဆုံးသူ28ယောက်အသစ်ထပ်ပြီးတော့တိုးလာပါပါတယ်။ ဒီအာဆီယံနိုင်ငံ၅မျိုးဆိုရင်တော့အတေပြူလှနာအ ਨੇ ဆုံးတွေးထားတဲ့နိုင်ငံကတော့လာအိုနိုင်ငံမှာလာအိုနိုင်ငံအာဆိုရင်တော့အတေပြူလှနာ၂၄ယောက်ပဲရှိပြီးတော့အဲ့ဒီထဲကပြန်လဲပြောက်ကင်းတက်တာတွားတဲ့သူကတော့၂၃ယောက်ရှိပါတယ်။တိုက်စုံသူကတော့တယောက်မှမရှိတဲ့အခြေအနေမျိုးဖြစ်ပါတယ်။နောက်ထပ်ဆက်ပြီးတော့ပြောပြပေးခြင်းတော့အာဆီယံနိုင်ငံတွေရဲ့တိုက်စုံမှုယာကန်တော့မှာဒီတိုက်စုံမှုယာကန်တော့မှာလေးအင်ဒိုနီးရှားနိုင်ငံကတော့တိုက်စုံမှုယာကန်တော့အမြင့်ဆုံးဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့တိုက်စုံမှုယာကန်တော့ကတော့333ယောက်နှုန်း VN ကတော့300ယောက်နှုန်း မြန်မာကတော့1.3သမ300ခိုင်းတော့ဘရူနိုင်းက200ခိုင်းတော့ဖိလစ်ပိုင်ကတော့1.6သမ600ခိုင်းတော့ရှိပြီးတော့ထိုင်းနိုင်ငံကတော့1 ထက်တမ6နိုင်ငံရှိပါတယ်မလေးရှားကတော့1နိုင်ငံရှိပြီးတော့စင်ကာပူကတော့3နိုင်ငံထက်တမ1နိုင်ငံရှိနေတာဖြစ်ပါတယ်ဒီအာဆီယံနိုင်ငံတွေမှာဆိုရင်တော့တေးဆုံမှုလုံးဝမရှိရဲ2နိုင်ငံကတော့ကမ္ဘောဒီးယားနိုင်ငံနဲ့လာအိုနိုင်ငံဖြစ်ပါတယ်နောက်ဆက်ပြီးတော့ပြောပြပေးချင်တာကတော့ကမ္ဘာမှာ COVID-19 ကူးစက်ပြမ္မမှုအခြေအနေကိုပြောပြပေးချင်ပါတယ်ကမ္ဘာမှာဆိုရင်တော့ COVID-19 ကူးစက်ခံလွတ်လာသူဘောင်က92တန်းကျော်အထိရှိလာခဲ့ပါ ಬಿ အဲ့ထ <medio> က်ကတည်ဆောင်းထားတဲ့လူနာစုစုပေါင်းကတော့73လိမ့်2ပါးလောက်ရှိပြီးတော့ကြောက်ကင်းသက်သာသွားတဲ့သူကတော့36တန်းကျော်ရှိနေတဲ့အခြေအနေဖြစ်ပါတယ်။ဒီအခြေအနေတွေအရကောင်မှာဆိုရင် COVID-19 ကူးစက်ပြန်မမှုဟာအမြင့်တက်နေစေအခြေအနေပါ။မြန်မာနိုင်ငံမှာဆိုရင်လည်း COVID-19 ကူးစက်ပြန်မမှုဟာများပြားနေစေအခြေအနေလို့ပြောလို့ရပါတယ်။ဒါကြောင့်မလို့ပြည်သူတွေအနေနဲ့ကြာမြင့်နေတဲ့အားသာဝန်ကြီးဌာနကချမှတ်ထားတဲ့ COVID-19 စီကမ်းတွေဖြစ်တဲ့အပြင်သွားလို့ရှင်တော့နှောင်းခေါင်းစည်းကိုမဖြစ်မနေတက်တာတခုခုနဲ့တိတွေ့မိတိုင်းလက်ကိုမကြခနာဆေးတာနဲ့အထူးသဖြင့်တော့လူစုလူဝေးတွေရှောင်ရှားကြဖို့ လို့အပ်နေပါသေးတယ်ရှင့်ကျမကတော့တင်းတင်းစော်ပါ